အချိန်20မြောက်မြမတိုင်းရင်စေတမတော်များညီလာခံဖွင့်ပွဲကိုဒီကနေ့မနေ့ပိုင်းကမြေပြည်တော်မှရှိတဲ့မြမပြည်ပြည်ဆိုင်ရာကွန်ဖရင့်ရှင်းဘဟုဌာနနှင့်မှာကျင်းပခဲ့ပါတယ်။အခမ်းအနားမှာပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကဝန်ကြီးဌာနအနေနဲ့ပြည်သူများရဲ့ကျန်းမာရေးဆောင်ရှားမှုလုပ်ငန်းတွေမှာအရေးကြီးတဲ့အခမ်းအနားမှာပါဝင်တဲ့မြမတိုင်းရင်စေပညာရန်ဘတ်စုံပုံမှုဖွံ့ဖြိုးတိုးတက်ဖို့အတွက်အဖက်ဖက်ကနေပံ့ပိုးဆောင်ရွက်ခြင်းနဲ့ညှိနှိုင်းဆောင်ရွက်ခြင်းတွေကိုဆောင်ရွက်လျက်ရှိပါကြောင်းမြမတိုင်းရင်စေပညာရဲ့ရေရှိဖွံ့ဖြိုးတိုးတက်ဖို့အတွက်တိုင်းရင်စေပညာရှင်များကိုမွေးထုတ်လေ့ကျင့်ပေးနေတဲ့တိုင်းရင်စေတက္ကသိုလ်ရဲ့တင်ယွညွန့်တန်းတင်ကြားတင်ယူမှုပုံစံတင်ကြားသူဆရာဆရာမများရဲ့အရေးအသွေးအထောက်အကူပြုပစ္စည်းများတင်ယူတက်မြှောက်မှုစမ်းသပ်မှုစနစ်ပုံစံသူတေသနာဆောင်ရွက်မှုနိုင်ငံတကာတက္ကသိုလ်များနဲ့ပူးပေါင်းဆောင်ရွက်မှုစတဲ့ဘက်ပေါင်းစုံမှပုံမှုဖွံ့ဖြိုးတိုးတက်မှုဟာအရေးကြီးပါကြောင်းတိုင်းရင်စေဝါများထုတ်လို့ရမှာကုံကျန်းများစိုက်ပျိုးမှုနဲ့ထုတ်လို့မှုထားသူမှုစေဝါအဖြစ်ထုတ်လို့မှုကုံကျော်ထားသူဖြန့်ပြူမှုစတဲ့အဆင့်တိုင်းမှာအရေးအသွေးနဲ့စဉ္ကျင်စဉ္ညွန်များပြည့်ဝဖို့အတွက်ဆောင်ရွက်သွားရမှာဖြစ်ပါကြောင်းအခုညီလာခံမျိုးသားမကတိုင်းရင်စေပညာဆိုင်ရာအထွေထွေဆွေးနွေးမှုနဲ့အတွေ့အကြုံဖလှယ်မှုများဆောင်ရွက်နိုင်ဖို့အတွက်ဦးစီးဌာနတိုင်းရင်စေတက္ကသိုလ်တိုင်းရင်စေပညာရေးဆိုင်ရာအကြံပေးအဖွဲ့ဝင်များတိုင်းရင်စေပညာရှင်များတိုင်းရင်စေဝါထုတ်လုပ်ရောင်းချသူများပါဝင်တဲ့နှိနှောဖလှယ်ပွဲများကိုလေးလကိုတစ်ချိန်ခံတိုင်းရင်စေတက္ကသိုလ်မှပုံမှန်ပြုလုပ်သွားဖို့လိုအပ်ကြောင်းဝန်ကြီးဌာနအနေနဲ့မြမတိုင်းရင်စေပညာရေးဘတ်စုံပုံမှုဖွံ့ဖြိုးတိုးတက်ဖို့အတွက်အတက်နိုင်ဆုံးပံ့ပိုးဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားခဲ့ပါသည်အရေးနောက်တိုင်းရင်စေပညာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာမိုးဆွေကဦးစီးဌာနမှဆောင်ရွက်လျက်ရှိတဲ့လုပ်ငန်းစဉ်များကိုရှင်းလင်းတင်ပြပါရယ်။ညီလာခံမှာအဆိုပြုစာရမ်းများတင်ပြခြင်း၊ဆွံ့ရွေးခြင်းနဲ့ပြန်လည်သုံးသပ်ဆွံ့ရွေးခြင်းတို့ကိုဆောင်ရွက်သွားမှာဖြစ်တယ်လို့သိရှိရပါရယ်ရှင်။